အမေကျမ်းမာကြီးကတော့ဟိုအခုဆိုရင်သူကဟိုးတုန်းကသူကအစာရင်အနာပေါက်တာအစာရင်ခဏခဏဖြစ်တယ်ခဏခဏဖြစ်ကြကြသူ့အဲ့လိုပေါ့နော်ကုရတာပေါ့နော်ကုရတဲ့ခါကျအခုလဲကိုကကိုကိုတိုင်ကလဲအဲ့လိုမျိုးပုန်းရှောင်နေရတဲ့အချိန်မှာမိဘနဲ့လဲဝေးနေတယ်သူကလဲကိုရဲ့စိုးရင်စိတ်တွေသူ့မှာအများကြီးရှိတယ်လေဟလာတာသမီးပေါ်ထားတဲ့မိဘတိုင်ကတော့အကုန်စိုးရင်ညတာပဲအဲ့တော့သူ့မှာစိုးရင်စိတ်တွေဘယ်လိုနေလဲဘယ်လိုထိုင်လဲဘယ်လိုအများတိုင်းစိုးရင်နေမှာလေအကြောက်တရားတွေသူ့မှာအများတိုင်းရှိနေတဲ့ခါကျတော့သူကဟိုအဲ့ရဲ့ feedback တွေလဲပါမှာပေါ့နော်စိတ်ခံစားမှုတွေများပြီးတော့ပြီးတဲ့ခါကျအစားအသောက်တွေလဲသူမစားတာတွေပါဖြစ်မှာပေါ့နော်ကိုလည်းမရှိတဲ့ခါကျတော့အဲ့လိုဖြစ်တော့ဟိုပြန်ပြီးတော့အဆိုင်ရဖြစ်တာပေါ့နော်ဖြစ်တဲ့ခါမှာ तू တခုကန်ကောင်းတာပေါ့ကိုလည်းဒီဘက်မှာလွတ်လပ်စွာနဲ့အပြင်သွားလာခွင့်ရတဲ့အချိန်မှာမှ तू ကပြန်ဖြစ်တဲ့ခါကျတော့ဟိုစိတ်ယုံတက်ခွင့်လို့နော်စိတ်ကူတာခွင့်လို့ तू medical check ကလုပ်တာတော့ပါအကုန်လုံးကိုပြန်ရတာပေါ့နော်အဲ့အတွက် तू သူ့အတွက်ကန်ကောင်းတယ်လို့ပဲပြောရမှာပေါ့နော်ဟိုအစိုးရအကောင်မှာကိုကိုတိုင်ကလည်းဟိုကျမ်းမာကြီးကအဲ့လိုအရင်ကအရင်ကြီးကောင်းတဲ့ထဲမှာမပါဘူးမပါတဲ့ခါကျတော့ဒီအနုပညာကိုအရင်ချစ်လို့အကြီးလို့လားဟိုဘယ်လိုပြောမလဲဟိုဆေးလေးတောက်လိုက်ဆေးလေးထိုးလိုက်အဲအဲ့လိုမျိုးနော်လဲပတ်ပြီးသွားနေတာလူငယ်ဆိုတော့ဟို run နေရရင်အလုပ်တွေလုပ်နေရရင်ပျော်ရွှင်နေပြီးတော့ဒီယောဂါကိုမိထားနိုင်တယ်လीအဲအဲ့လိုမျိုးပေါ့အခုကကြာအားလုံးကကိုကိုတိုင်ကလည်းကိုယ့်ရဲ့စိတ်ကဲဟိုခံစားချက်ကလည်းနည်းနည်းလေးတော့ဟိုဘယ်လိုပြောမလဲပုန်းရှောင်နေရတဲ့အနေအထားတစ်ခုမှာကြာတော့အများကြီးစိုက်ကိုတော့ဝင်တာပေါ့နော်အဲ့ဒါကိုကဖြည်းစိတ်ကို short ပြီးတော့အကောင်းဆုံးဖြစ်အောင်ပဲနေတယ်အခုဆိုတော့ကိုကိုလည်းဒီမှာနေရဆိုတော့လွတ်လွတ်လပ်လပ်နေရတယ်သွားရတယ်ဆိုတဲ့အခါကျတော့ဟိုကိုလည်း medical check ကတွေပါပြန်လို့အဲ့လိုကောင်းအောင်မို့တော့လဲဆေးတွေပါပြန်လဲပတ်နေတာပေါ့ဟုတ်အကျိုးရှိတာကတော့ကျွန်တော်အမြဲတမ်းဟိုအဲ့လိုမျိုးကိုပုန်းနေရတဲ့အချိန်လေးမှာဖျားရှိခိုးဖြစ်တယ်ဂုံတော်တွေပွားဖြစ်တယ်နောက်ပြီးတော့မြေတားတွေပို့တယ်ပြီးတော့ကိုနေတဲ့နေရာမှာဟိုငါးကလေးတွေရှိတယ်အဲ့လိုငါးတွေလှုပ်ပေးတယ်เนาะငါးတွေပါလှုပ်ပေးတယ်ပြီးတဲ့အခါကျတော့အမလို့ဟိုငှက်ဒီပါကြီးလှုပ်တယ်အကုန်လုံးကိုတယောက်တည်းအတွက်မဟုတ်အလုံးတည်းရွေရွေပြီးတော့ကျွန်တော်လှုပ်ပေးပါတယ်အဲ့အတွက်အကောင်းကျိုးကြောင့်လဲကျွန်တော်ကဟိုဟိုဘယ်လိုပြောမလဲဟိုလွတ်လပ်စွာနဲ့ကျွန်တော်ပြန်ပြီးတော့နေခွင့်ရတယ်လို့ထင်ပါတယ်ဟိုအလှူကားတော့လှုပ်တယ်ပြီးတဲ့ခါကျတော့ကျွန်တော်ဘာလှုပ်ပြစ်လဲဆိုတော့အဲ့လိုပေါ့နော်ဟိုတခုစီစဉ်ထားတာကကျွန်တော်အဲ့လိုမျိုးဟိုစာလေးလာတာကနာပါအဲ့အတွက်ကျွန်တော်ဟိုဟာ meaning လေးတွေပေါ့နော် meaning လေးတွေကျွန်တော်အဲ့လိုမျိုးနှစ်အုပ်သုံးရေးဖြစ်တယ်အဲစုစည်းပြီးပေါ့နော်ရေးဖြစ်တယ်အလှလေးတဲ့ဟိုဒီလိုအကုန်လုံးပြန် run တဲ့အခါပေါ့နော်ဟိုအေဂျင့်တာယာပြီးတော့အကုန်လုံးအဲကျမကြီးတွေကင်းစင်ပြီးတော့နော်ပြန်ပြီးတော့အကုန်လုံးဟိုကုလန်းကိုရှောက်ပြီးတော့ဖြူးဖြူးရှောက်တဲ့အချိန်ကျရင်ဒါလေးကိုကျွန်တော်ထုတ်မယ်ဆိုပြီးစစ်ကူထားတယ်ဘာလို့ထုတ်တာဆိုတော့ဟိုကျန်တဲ့ဟိုစာအုပ်တွေထုတ်တယ်ဆိုရင်ဟိုဒီစာကိုဖတ်ချင်တဲ့လူကဖတ်တယ်ဒီအကြောင်းအရာကိုကြိုက်တဲ့လူကဖတ်မယ်ပေါ့ဒီ meaning ကြတော့ဟိုလိုအပ်တယ်ပေါ့နော်ဟိုကလေးတွေရောဟိုကျန်တဲ့လူတွေရောပေါ့နော်အဲ့တော့ကျွန်တော် meaning စာအုပ်လေးတစ်ခုထုတ်ဖို့တော့ကျွန်တော်စီစဉ်ထားတယ်ဟိုအားလုံးအတွက်အကျိုးပြုဖို့ဟာလေးတော့အဲ့လားတော့ကျွန်တော်အားလုံးအေးစေဖြစ်မှကျွန်တော်ထုတ်မှာပါဟုတ်ဒါကိုနားနေတဲ့အချိန်မှာကိုလှုပ်ဖြစ်တဲ့ဟာလေးပါဟုတ်ဝါနာပါပါတယ်အရင်တော့ဆိုရင်အဲ့လိုမျိုးစာပေဟောပြောပွဲတွေပါနေမှာဆိုရင်ဟိုကြပြာတို့ကာတွန်းတို့အဲ့လိုလူတွေဆွဲတယ်အဲ့ဒါလည်းစုတွေပါလေပထမစုတို့နှစ်သိပ်စုတို့မျိုးမျိုးပေါ်ရောက်ဘူးလေပေါ့နော်ကျောင်းနေမှာအပြင်ဘက်တွေမှာဟုတ်